ជីរបស់ហ្វេអញ្ញាអើអលុបោជីជីយ៉ាទៅសេចក្ដីទុក្ខមិនបីចិនទេគូអីសិសេវេទីជីទីអាតាយយ៉ាទៅគូយ៉ាឡាអូគូទីញញទីញញញណាបោណូអលុអញ្ញាលូ YouTube ប៉តរីលូမျိုးលេមិនញិនណោអីសិសេលីវេគូគូលីပြပရှိလေလူတက်လေးလောက်ပြီးဖြတ်တမ်းမယ်ပေါ့နော်အဲ့လိုမျိုးပဲဆုံးဖြတ်ချက်ချတာဆိုတော့လေအဲပြီးထွက်ပြရင်တောင်မှပဲကိုကကောင်းကောင်းမွန်မွန်လေးနဲ့ quality ကောင်းကောင်းလေးပဲထွက်မယ်လို့ပဲအဲဆုံးဖြတ်ချက်ချတာဟုတ်ပြန်စုတီးရညားရလေညားရဆိုတော့ကိုကလည်းပောက်လာတာလေပြန်စုတီးနေမယ်ပောက်လာဆိုတော့အဲ့တော့အဲ့ပြန်စုတီးတွေညားရချိန်မှာကိုကသူတို့ဂျားထဲမှာပြန်ပြီးအတိုင်းရှင်းဝင်ယူရတာကိုလည်းမကြိုက်တော့အကြောင်းမလို့မထွက်ဖြစ်တာပေါ့ဟုတ်အဓိကကတော့အဲရန်ကုန်ရောက်နေရလဲပါတယ်ပေါ့ရှင်နဲ့ဒီဟိုကအလူလေးလဲလှုပ်ချင်စိတ်လဲရှိရပေါ့အလူမလှုပ်ဖြစ်တာလဲကြာပြီဆိုတော့အဲ့နဲ့အမားစီပဲသွားလှုပ်မယ်ဆိုပြီးတော့အဆုံးဖြတ်ချက်လေးနဲ့လာပြီးတော့လှူတာပေါ့ဟုတ်အဘိုင်လာလှုပ်ဖြစ်တာလဲဆိုတော့ပတ်စံငွေသားပါပဲငွေသားပဲလှူလိုက်တာပါဘာအသုံးဆောင်ငွေဆိုတော့တော့တိတော့မတိဘူးဒါပေမဲ့ငွေသားကျတော့ဟိုလိုအပ်တာတုံးလို့ရအောင်လို့ဆိုပြောပဲလာပြီးတော့လှူလိုက်တာပါဟုတ်ငွေသားတော့စုစုပေါင်း၁၀သိန်းပါပဲဟုတ်အမှန်တော့ပြောစရာကောင်းပါတယ်ဒီမှာဆိုရှင်လဲကလေးကြီးကဟိုဟိုမိဘအိမ်ထက်တောင်မှဒီမှာပို့ပြီးတော့ကလေးရဟိုပို့ပြီးတန့်နေတယ်သိရမလားတန့်ပြီးတော့လှတယ်အဖြူဖွေးနေရပဲတားရည်လေးဆိုလို့ရှိရင်လည်းပြီးရတာပြီးရင်ကြည်ရတာလည်းတသက်ရည်လေးစိတ်ချမ်းသာရတယ်ပေါ့နော်ကျွန်တော်တို့အပြင်လောကကလေးနဲ့တောင်မှမတူဘူးဒီကလေးရပို့ပြီးတော့အရန်ဟိုဘယ်လိုပြောရမလဲကွာဟိုအရန်ဟိုတော်တော်အဆင်ပြေပါတယ်ပြီးရဆိုတာတန့်ပို့ပြီးတန့်တာပေါ့နော်ကြည်ရတာစိတ်ချမ်းသာတာပေါ့ဟုတ်အလိုလောက်တာလေပို့ပြီးတော့ဒါလေးစားထိုက်တဲ့ဟိုအမျိုးသမီးတွေမှလည်းသူပါတယ်ပါတယ်ပေါ့နော်အဲ့တော့အမောက်တော့အရင် respect ရှိပါတယ်ဘယ်လိုပြောရမလဲဟိုပေါ့နော်တကယ်လေးစားအကြရတဲ့အမျိုးသမီးတွေမှတော့ထိတ်ဆုံးရလို့ထင်ပါတယ်ဟုတ်အဲ့လူကတော့ကျွန်တော် 16 လောက်ကစလှူတာပေါ့ဟုတ်အဲ့လူကတော့တန်ထိတ်တန်ချက်ပြီးတော့ပဲလှူလိုက်တာဆိုတော့အဲ့လိုတွက်ပြီးတော့မလှူတွက်ပြီးလှူလို့ဆိုရှင်တော့ဒါဓာတ်မမြောက်တော့ဘူးလေလက်တော်တော့ဆက်ငိမ့်ပါအောင်မယ်လို့အခုချိန်မှာတော့အဲဒီတိုင်းပဲကိုအလုပ်ပဲကိုလုပ်မယ်ပြီးလို့ရှိရင်အလှူတန်းလေးပဲဖြတ်တမ်းမယ်ပေါ့ဒီတိုင်းပဲပြပရှင်ရှင်လေးပဲနေမယ်ပေါ့ဟုတ်အဲ့လောက်ပါပဲဟုတ်အပြန်ဆူတီးလည်းဖြစ်ကောင်းဖြစ်နိုင်လိမ့်မယ်အုံထူးလည်းဖြစ်ကောင်းဖြစ်နိုင်တယ်တချင်းညာအများကြီးပဲစာချုပ်ထုတ်တာလည်းအများကြီးရှိရဲဒါပေမဲ့ကျွန်တော်မထွက်ချင်တာလည်းပါတယ်အဲ့ဒါကြောင့်မို့ကျွန်တော်မထွက်သေးပဲနဲ့ဒိုင်းမဲ့နေတာဟုတ်ခုချိန်မှာလို့ပြန်ဆူတီးလည်းပြန်ပြီးအတန်းရှင်းယူရတာပဲလည်းမကြိုက်ဘူးကြိုက်တော့ကိုကကိုအီချင်းတစ်ခုနဲ့ပဲကိုသွားချင်တာဆိုတော့ပြီးရွှေရှင်လည်းကိုအခုချိန်ပေါ့နော်နည်းနည်းစိတ်မပါတာလည်းပါပါတယ်အဲ့ကြောင့်မို့တချင်းတွေလည်းမထွက်ဖြစ်သေးရပါဟုတ်ဘယ်လိုလုပ်သိတာလဲပြန်ပြီးပါအဲ့ဒါမပြောတတ်သေးဘူးအခုတော့ထပ်ဖို့တော့အခုချိန်ကြီးတော့စီစဉ်မရှိသေးပါဘူးဟုတ်ညမတန်စင်းရလေးအခုချိန်မှာပြန်ဆုံနေကြတာတော်တော်များများဟိုသူတို့အသစ်ဖန်တီးရဲ့အချိန်မှာနားထောင်လာလေတမျိုးလေးနားထောင်ကောင်းတယ်ပေါ့နော်တော်တော်များများပြန်ဆိုတာလေးလည်းသဘောကျပါရဲ့အဲ့ဒီချင်းလေးလည်းပြန်နားထောင်ဖြစ်တယ်တော်တော်များများချင်းလေးပြန်နားထောင်ဖြစ်ပါတယ်ပြန်ဆိုလေးလေးပို့ပြီးကိုယ်ကသဘောကျအောင်ဆိုလေအဲသူတို့ပြန်ဆိုတာလေးကိုအရင်သဘောကျတော့အရင်နားထောင်ဖြစ်တယ်ဟုတ်ကတော့အကောင့်ဘက်ကပဲကြည့်ပြပါတယ်ဘာလို့ဆိုတော့ DJ နဲ့ကြောက်လဲ DJ နဲ့ပေါ့ကိုကလူငယ်ဖြစ်တဲ့တော့ဘာလို့ကိုလည်းတခါလေ DJ နဲ့ထွက်လာလဲရှိရဆိုတော့အဲ့ဒီ DJ နဲ့ဆိုတော့ DJ နဲ့အတိုင်းလေးပဲနားထောင်ပြလိုက်တယ်ညာကြိုက်တယ်ပေါ့နော်အဲအဲ့လိုမျိုးသူတို့ကတော့ဝေဖန်နိုင်ပါဆိုတော့အဲ့လိုမျိုးတော့မလုပ်ပါဘူးဟုတ်ကြည့်တာပေါ့အများကြီးကြည့်ရပြန်ပြီးလို့ရှိရင်ဒီချင်းကဟိုအရန်ခံစားချက်နဲ့တိုက်ဆိုင်နေရဆိုရှင်သွားပြီး DJ အစအဲ့ကျွန်တော်ခုနောက်ပိုင်းမှာဘာကြီးတိလာလဲဆိုတော့အဲ့ကျွန်တော်အပထမဆုံးအရင်ဆိုရှင်ကျွန်တော်ကမျိုးရင်ပြီးရောဆိုတဲ့ပုံစံမျိုးနဲ့ကျွန်တော်ထွက်တာအခုနောက်မှာအဲ့လိုမဟုတ်ဘူးဟုတ်ခံစားချက်ရှိရတဲ့ချင်းကတော့ပြောမြူလို့မရဘူးမြူလို့ရမယ့်တချင်ဒီဒီနဲ့ပုတ်လို့ရတယ်အဲ့တော့ကိုကလေအခုနောက်ပိုင်းမှာတိလာတာအရင်တော့ထွက်လာတဲ့ချင်းတွေလည်းသိခံပြီးနားထောင်ပြပါလို့ဆိုတော့ခုမှဘဟုသူရရဲ့ကြွယ်ဝလာတာမလို့ခုတ်လို့ပြပါလို့လည်းပြောချင်ပါတယ်အတိပူရတာပါเนาะခုကြမှာဟုတ်အဲ့တော့လည်းရတော့ပြောကြတာပေါ့ပြောကြရင်ဒါမှပောက်တယ်ပြောတယ်ပောက်တယ်ပြောတယ်ပောက်တယ်ပြောလေပေါ့เนาะအမှန်တိုင်းပြောရတယ်တော့အဲပောက်တိုင်းပြောလေကိုကအစားအဲ့လိုမျိုးပြန်ဆိုလေးထွက်လို့ရှိရင်အဆင်ပြေပါမလားဘာလားစိုးရိမ်စိတ်ကြီးအများကြီးရှိရပါเนาะဒါပေမဲ့အဲ့လိုတပုတ်လေးစပြီးထွက်လိုက်တဲ့အချိန်မှာတရက်ထင်းနဲ့စိုးရိမ်သူတစ်တော့မှကောက်တင်လိုက်တာပေါ့เนาะတရက်ထင်းနဲ့စိုးရိမ်သူ1000ဆိုဟောပောက်တာပဲပေါ့เนาะနောက်ကျသိမ့်ထော်သွားတာလေအဲ့အချိန်မှာအဲပြန်ဆိုလေးကိုပို့ပြီးသဘောကြီးကြပြီးထွက်ပြစ်တာထွက်ပြစ်တယ်ဆဲလေးအဲ့ပါအစေခံလေးပေါ့နော်အဲ့တော့ကိုကလေအခုနောက်ပိုင်းညမလေးအေးဒါရအမှန်တော့သိရမလားကိုကလေအခုချိန်မှာအေးအဲ့လိုမျိုးပေါ့နော်ဟိုကိုသူတို့မကြိုက်တိုင်လေကိုမလုပ်ချင်တော့ဘူးပေါ့နော်ကိုအေးစစ်စစ်ပဲနေချင်တယ်ဆိုရင်ပုံစံမျိုးနဲ့ပဲအခုနေနေပါရဲ့ဟုတ်အနှစ်သက်မှာအလုံးစိတ်ချမ်းသာကိုကျမ်းမာနေပေါ့နော်အကုန်လုံးအဆင်ပြေပါစေအဆက်ဆက်ရပါပေါ့နော်အကုန်လုံးအဆင်ပြေပါစေကိုစိုင်းပြောချင်ပါရဲ့ဟုတ်